ချင်းပြည်နယ်ထန်တလန်မြို့မြောက်ပိုင်းက6မိုင်လောက်အကွာမှာရှိတဲ့ခွာဖိုးရွာတွင်ကိုစစ်တပ်ကမတ်လ30ရက်နေ့မနက်ပိုင်းမှာလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ကလင်းငယ်3ဦးနဲ့အမျိုးသမီး5ဦးစုစုပေါင်းအရသား10ဦးတေဆုံးခဲ့ရပြီးဒဏ်ရာရသူ10ဦးရှိခဲ့ပါတယ်။ဒဏ်ရာသူတွေထဲမှာပြင်းထန်ဒဏ်ရာရသူတွေလည်းပါဝင်နေတယ်လို့ဘုံနယ်ကြောင်ရွာတွေကနေချုံနဲ့ခရစ်ယာန်ဖျားကြောင်တို့ကလည်းထိခိုက်ပျက်စီးခဲ့ရတယ်လို့ချင်းမျိုးသားတပ်မတော် CNA ပြောရေးဆိုခွင့်ရှိသူ Slide Tanni ကဆိုပါတယ်။ကျေဖိုက်တာကတစ်စီးနဲ့ဟို MI35 တစ်စီးကအနည်းကသုံးစီးလာတာပါကိုလုံးပုံချဲတာပေါ့နော်အဲ့တော့လေ MI35 နဲ့တရစပစ်ခတ်တယ်ဒီမနေ့လက်ဒီအဲ့ဒီ data white ကိုလေ့ကျင့်နေတိထောက်လို့ပြောမလားနောင်ဝင်းဒေတာတွေရှိတယ်လို့အဲ့ဒီ data တွေကတတင်းကြီးကလာတာပေါ့နော်လေကြောင်းတိုက်ခိုက်မှုကြောင့်တည်ဆုံခဲ့ရသူတွေကိုအဲ့ဒီနေ့မှာပဲနေချင်းပြီးတချို့ခဲ့ကြပါတယ်ခေါဖိုးရွာဟာအင်ဂျီ80လောက်ရှိပြီးလူရေ300နေပါလောက်နေထိုင်ကြတာဖြစ်ပြီးချင်းမျိုးသားလက်နက်ကင်တွေအခြေချရာနေရာမဟုတ်ပဲတာမန်အရက်သူအချက်သားတွေသာနေထိုင်တာဖြစ်တယ်လို့ချင်းလူခွင့်ရဲ့အဖွဲ့ပြောရေးဆိုခွင့်ရှိသူကဆိုပါတယ်ခေါဖိုးကတော့ပြည်ပြည်မှာတိုက်ပွဲလည်းမရှိဘူးပြီးတော့ခေါဖိုးရွာဆိုရင်တော့ဗာလေဒီစစ်တပ်တွေကဘာလို့မဟုတ်ဘူးအဒေတာကကိုရင်တပ်တွေရှင်းအေးတွေတက်စခိုင်းအခြေချတဲ့တက်စခိုင်းလည်းမရှိဘူးပေါ့နော်ဆိုတော့လိုအပ်တဲ့ပွဲဖြစ်ပေါ်မယ်နဲ့ဒီလိုဗာလေအယတကို UHS စနယ်လာပစ်တယ်လို့ကျွန်တော်ကောက်ချက်ချလို့ရတယ်ဟုတ်တယ်လမ်းမျိုးမှာပြီးခဲ့တဲ့တနည်းကျော်ကလေးကဒေတာကအယတတွေနေထိုင်တာမျိုးမရှိတော့ပဲမြို့ပေါ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ချင်းဒေတာကာကွယ်အဖွဲ့တွေကအပြန်လဲနေရာယူပြီးတော့တိုက်ခိုက်နေကြတာပါမျိုးသားညီညွတ်အစိုးရ NUG ပြည်သူ့ကာကွယ်တပ်မတော် PDF နဲ့သူတို့တွေကိုထောက်ပံ့တဲ့လက်နက်ကင်တပ်ဖွဲ့တွေကိုပြပြသသအရေးယူမယ်လို့မတ်လ29ရက်နေ့ကပြုလုပ်တဲ့တပ်မတော်နဲ့အခမ်းအနားမှာအာဏာသိမ်းစစ်ကောင်စီကထည့်သွင်းပြောဆိုခဲ့ပါတယ်။ဒုတမတော်အနေနဲ့အစိုးရကချက်မှတ်ထားတဲ့ရှစ်လုံငန်းစီ900နဲ့ညီနိုင်ငံတော်ဘဝလို့ရှိပြည်သူများရဲ့လူမှုစီးပွားဘဝလုံခြုံရေးအတွက်ပြည်သူစုတော်ဘဝလို့တည်ငြိမ်အေးချမ်းရေးနဲ့ရဲဘော်တွေစုမှုမှုအပြည့်အဝရရှိစေရန်ဒေတာလုံဆောင်သားမှာပဲဖြစ်တယ်။အဲ့ဒီလုံဆောင်ရမှာ NUG နဲ့အကြမ်းဖက်အဖွဲ့အစည်းတွေ၎င်းတို့ကိုပံ့ပိုးနေတဲ့ EU အဖွဲ့အစည်းတွေကိုပြပြသားသားရည်ယူဆောင်သားမှာဖြစ်ကြောင်းပြောကြားလိုတယ်။ဒီလိုပြောဆိုခဲ့ပြီး၃ရက်ကြာမတ်လ30ရက်နေ့မှာအရသာပြစ်မှတ်တွေကိုလေကြောင်းကနေတိုက်ခိုက်မှုလုပ်ခဲ့တာဟာချင်းမျိုးသားတပ်မတော် CNA နဲ့ချင်းပြည်သူတွေကြားတွေးခွဲစီဖို့ယူရတဲ့လုပ်ရဖြစ်တယ်လို့ချင်းမျိုးသားတပ်မတော် CNA ပြောရေးဆိုခွင့်ရှိသူစလိုက်ထက်နေကဆိုပါတယ်။စစ်ကောင်စီရဲ့လှုပ်ချက်ကအခုကသူတို့ရဲ့ခေါင်းဆောင်ချမ်းဖက်နေအောင်ဆိုင်ကနေတမတော်နေပါကျွန်တော်အင်ဂျင်ချင်းနဲ့သူရဲ့ဟိုပန်းပူးနေတဲ့ဒီတိုင်းတားလက်နဲ့ကင်ဒေတာကကိုတက်ဖွဲ့တယ်ကိုပြပြတတအရေးယူဆောင်ရွက်ဖို့လှုပ်မယ်ဆိုတာကိုပီသူကိုရေးဆက်ပြတာအဲ့ဒါကိုရေးဆက်ဆက်သူကလက်တွေ့ကောင်းတယ်ပေါ်ပြတာပဲဖြစ်ပါတယ်ကျွန်တော်တို့ပြောထားတဲ့အတိုင်းပြီးသူပို့ပို့ပြီးတော့ထိဆက်ပြမယ်ဆိုရဲဟာပဲသူကပေါ်ဒီချင်းလုံလာတာဖြစ်တယ်အဲ့ဒါကတကယ်ဆီရလုံးကိုကျိုးလုံတာပဲဖြစ်ပါတယ်ပြီးခဲ့တဲ့နှစ်နိုဝင်ဘာလဇန်ဘက်ကလည်းအိန္ဒိယမြန်မာနယ်စပ်အနားမှာရှိတဲ့ CNA ဌာနချုပ်ဗစ်တိုးရီးယားကန့်ကိုစစ်တပ်ကလေကြောင်းကနေဘုံကျဲတိုက်ခတ်ခဲ့ရမှာ CNA တပ်ဖွဲ့ဝင်5ဦးသေဆုံးခဲ့ပြီးစေကန့်နဲ့အဆောက်အဦချို့ပျက်စီးခဲ့ရပါတယ်ခင်ဗျာ